Hello, ladies and gentlemen, guys and girls. My name is Wayne Fagulo, again from xantitigo.org. ဒီသင်္ကန်းတော်မှာမိတ်ဆွေတို့ကျွန်တော်ကကလပ်ဆဲပရော်ပါတီရေးအကြောင်းကိုသင်ကြားပါပြီမယ်ကျွန်တော်တို့ကလပ်စ်တစ်ခုကိုတိစောက်တတ်ပြီ၎င်းကလပ်ဆဲအင်စတန့်အော့ဘဂျက်ကိုလည်းဖန်တီတတ်သွားပြီဒီသင်္ကန်းတော်မှာကျွန်တော်တို့ကကလပ်ဆဲပရော်ပါတီကြောင်းလေ့လာပါမယ်ပုံမှန်အဖြစ်ကျွန်တော်တို့ကလပ်စ်တစ်ခုရှိမယ်၎င်းကလပ်ဆဲမှာကျွန်တော်တို့ကပရော်ပါတီရှိတယ်ဟုတ်ပြီနော်ပရော်ပါတီ
axis ဆိုတာ variable မှာဟုတ်ပြီဒါလေးပဲပေါ့ကျွန်တော်တို့เนาะ class ကတော့ကျွန်တော်တို့တည်သွားပြီ၎င်း class ရဲ့ property ကျွန်တော်က var axis ဆိုပြီး 1 2 3လို့တည်ဆောက်လိုက်တယ်ဒါပဲကျွန်တော် assign လုပ်လိုက်တဲ့ demo ပေါ့เนาะအဲ့ဒီ class ရဲ့ property ကိုလမ်းပြီး asset လုပ်ချင်လဲဆိုရင် class ရဲ့ object တည်ဆောက်ကျွန်တော်အရင်တကယ်တမ်းမှာလေ့လာခဲ့ပြီးပြီเนาะ class object တည်ဆောက်၎င်း object ကမှတစ်စက်ကျွန်တော်တို့ကလမ်းပြီးတော့ assign လုပ်လို့ရတယ် dollar sign obj ပြီးတော့ arrow insertion operator 2ကိုကျွန်တော်တို့သုံးပြီးတော့အဲ့ဒီဒီ object ကပိုင်းနဲ့ဒီ object ကဒါ class တစ်ခုလုံးကို copy ကူးလိုက်တာမလားဟုတ်တယ်မလားအဲ2ပိုင်းနဲ့ heading data ကိုလမ်းပြီးတော့လမ်းယူပြီးဖြည့်ထုတ်လို့ရတယ်ဟုတ်ပြီနော်လွယ်လွယ်လေးပါပဲဒါပေမဲ့မိတ်ဆွေပြောနေရင်ရှုံနေမယ်လက်တွေ့ကျွန်တော်သွားလုပ်ကြည့်ကြမယ်เนาะโอเคဒီမှာလာပြီးတော့ကျွန်တော်က PHP 4 style နဲ့ရေးမယ်ပြီးရင်ကျွန်တော် 5 style နဲ့ရေးပြပါမယ်မိတ်ဆွေမပူနဲ့โอเคအဲ့တော့ကျွန်တော်လာပြီးတော့ဒီမှာ PHP_ PHP_ ဒီကကျွန်တော်ဘာဖြစ်အောင်ဒီမှာ class တဲ့เนาะအဲ့ကျွန်တော် class ခုတွားတည်ဆိုတာ PHP_ tree_ 2ကျွန်တော်ကACCESSING assessing CLNSS class POP ID IIS လို့ပြီးရမှာเนาะ good အဲ့တော့ကျွန်တော်ကလာပြီး class တစ်ခုတည်ဆောက်မယ်ပုံမှန်ပြတော့ class name တွေကိုအဲ့လောက်အရှိကြီးမပေးဘူးเนาะကျွန်တော်တင်ကန်းတာတစ်ခုနဲ့တစ်ခုမလျှော့အောင်ဆိုပြီးတော့အတိုင်းပေးလိုက်တာ ਨੇ เนาะ okay အဲ့တော့ဒီမှာလာပြီးတော့ဒီမှာကျတော့ C လေးပြရတယ်တော်မလား C ကကျတော့ကျွန်တော် class pandita လို့ class pandita လေးရတယ်เนาะဒီမှာကျွန်တော်ကဟို PHP class ဆိုပြီးတော့မှ right click ထောက်ပြီးတော့ new PHP class ဆိုပြီး pandita လေးရတယ် PHP file pandita လေးရတယ်เนาะokay class pending ကြတော့တိုင်းရကျွန်တော်တို့ class တခုတည်ဆောက်ပြီးမှာပေါ့စားပြီနော်ကျွန်တော်ကအဲ့တော့ကျွန်တော်ရဲ့ class name ကဘာဖြစ်မလဲ php_tree_ ဆိုပြီးတော့တခါလေးရေးချလိုက်မယ် php_tree_ assessing class property ဆိုပြီးတော့ဟုတ်ပြီနော်ဒါကကျွန်တော်တို့ရဲ့ class ရဲ့ name ၎င်း class name မှာကျွန်တော်တို့ property တခုတည်ဆောက်မယ် var ဆိုပြီးတော့ကျွန်တော်တို့က dollar sign အရင်ကလို့တော့ကျွန်တော်က dollar sign name equal assignment operator မောင်မောင်လို့ကျွန်တော်တို့အရင်ကပြီးတယ်မလားအခုတော့အမှားပြရတယ်ဘာကြောင့်လဲ class name မှာကျွန်တော်တို့ရေးတဲ့အခါကျရင် property တွေကိုကျွန်တော်တို့က public တုံးပေးရတယ် php4 မှာတော့ကျွန်တော်က public ကိုကျွန်တော် var လို့ပဲရေးတယ်နော် public တို့ private တို့ accept modifier တွေမပြည့်စုံနေဘူးဒီမှာကျ var လို့ assign လုပ်ရင်ရပြီဟုတ်ပြီနော် php5 မှာကျတော့ကျွန်တော် var ကျတော့ deprecate ဖြစ်သွားတယ်5.1 နဲ့ 5.2 မှာ deprecate ဖြစ်သွားတယ်. 5.3 ကျတော့ anti deprecate ဆိုပြီးတော့ပြန်ပြီးပြန်သုံးလို့ရပါတော့။အဲ့တော့ဒါလည်းပါအဲ့ဒါတော့မေးစုခဏကြာမှကျွန်တော်ထပ်ပြောမယ်။အခုကျွန်တော်တို့က property တခုတည်ဆောက်လိုက်တယ်။ property တခုဆိုတော့ကျွန်တော်အရင်တော့ variable ပဲတခုတည်ဆောက်လို့ပါပဲ။အရင်တော့ကျွန်တော် dollar sign name ကိုမောင်မောင်လို့ပေးတယ်ဟုတ်တယ်မလား။ mg မောင် mg ရဲ့ mmac ဖြစ်မှာနော် meu mou ဟုတ်ပြီနော်။အဲ့တော့ variable တခုကိုကျွန်တော်တို့ကတည်ဆောက်လိုက်တယ်အရင်ကလို့ဟုတ်ပြီနော်။အဲ့လိုပဲကျွန်တော်ကဒီမှာလာပြီးတော့ variable တည်ဆောက်တာပဲ။name ကိုမောင်မောင်လို့ပေးတယ်ဒါပေမဲ့ class ထဲမှာပေးပြီးဆိုကျွန်တော်က accept modifier တတ်မှတ်ပေးရတယ် accept modifier လောဆယ်ကျွန်တော်မလိလာသေးဘူးဖြစ်တဲ့အတွက်ကြောင့်လောဆယ် var ကိုပဲတုံးထားလိုက် var 5.3 မှာစပြီးတော့ကျွန်တော်ပြန်ပြီး anti deprecate ဖြစ်တော့စိတ်ကြိုက်သုံးလို့ရပြီ5.2 နဲ့ 5.1 မှာတော့ deprecate ဖြစ်သွားတော့တုံးလို့မရအောင်လောဆယ်ကျွန်တော်ရဲ့ php version မိတ်ဆွေကိုကြည့်မယ်ဆိုရင် php version က 5.6 ဖြစ်တဲ့အတွက်ကြောင့်ပြဿနာမရှိဘူးနောက်ပိုင်းကျွန်တော် 7.0.9.10 ကို 7.1 နဲ့ရောတုံးပြအောင်ပါလိမ့်နော်အခုတော့ကျွန်တော် 5.6 ပေါ့ okay အဲ့တော့ property တခုတည်ဆောက်တယ်ဘယ်လိုတည်ဆောက်တာလဲအရင်တော့ variable တည်ဆောက်တယ်လို့ပဲကြိုက်တဲ့ demo ပေးလို့ရတယ်ဂဏန်း demo လားစာရ demo လား string value လား integer value လား boolean value လား array value လားကြိုက်တာတည်ဆောက်လို့ရတယ်ဒါပေမဲ့ class name မှာတည်ဆောက်တာဖြစ်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်က var ဆိုတဲ့ keyword တော့ရှေ့မှာထည့်ပေးရမယ် var ကတော့ကျွန်တော်တို့ public ပေါ့ဗျာ public ဆိုတာအပြင်ကနေလည်းလမ်းပြီးတုံးလို့ရတယ်လောလောဆယ်အဲ့အကြောင်းလေးမတည်နိုင်အောင် var ထည့်တယ်လို့ပဲမိတ်ဆွေတို့ပေါ့လိုက်အောင်ဟုတ်ပြီနော်โอเค good အဲ့တော့ဒါ class ရဲ့ property တခုရှိသွားပြီအဲ့ဒါ property တခုတည်ဆောက်ရမယ်နောက်ထပ် property တခုတည်ဆောက်မယ်ကျွန်တော် age ကို25လို့ကျွန်တော်ပြောလိုက်မယ် 25 ရပြဿနာမရှိဘူးဒါပေမဲ့အမှားပြရတယ်ဘာကြောင့်လဲကျွန်တော်တို့အဲ့ဒီရှေ့မှာ var ထည့်ရတယ် var ဆိုတဲ့ keyword ထည့်ပေးရတယ်ဒါဆိုရင်တော့ okay why လीနော်အဲ့တော့ကျွန်တော်တို့က hari class ရဲ့ property တွေဖြစ်တော့ name နဲ့ age ကို class ရဲ့အပြင်ကနေဒီ curly bracket အပြင်ကနေနော်လမ်းမိခေါ်တုံးခြင်းနဲ့ဆိုရင် number 1ကျွန်တော်ဘာလို့ရမလဲဆိုတော့ hari class ရဲ့ object တည်ဆောက်ရမယ်ဆီရတင်ကတည်းကကျွန်တော် class ရဲ့ object တည်ဆောက်နေလိလာခဲ့ပြီးွားပြီးဘာလဲလဲ၎င်း class ကိုကျွန်တော်တို့ကလမ်းပြီးတော့ invoke လုပ်ပြီးမှကျွန်တော်တို့ကသူ့ကိုကျွန်တော်တန်ဖိုးတစ်ခုရဲ့ assign လုပ်လိုက်
object တခုတည်းကို assign လုပ်လိုက်ဒါဆိုရင်ကျွန်တော်က class ကို instantiate လုပ်ပြီးွားပြီ instantiate လုပ်ပြီးွားပြီဖြစ်တဲ့အကြောင်းဒီ class object ကအဲ့ဒီ class ဘာတွေပဲတခုလုံး copy ကူးလိုက်ပြီသူ့ကိုယ်ပိုင်တန်ဖိုးဖြစ်သွားပြီပေါ့ဟုတ်ပြီနော်အဲ့တော့ကိုယ်ပိုင်တန်ဖိုးဖြစ်သွားပြီဆိုကျွန်တော်ဘာလုပ်လို့ရပြီလဲသူ့ရဲ့တန်ဖိုးတွေကမှဒီတန်ဖိုးတွေကသူ့တန်ဖိုးဖြစ်သွားရင်နော်သူ့ရဲ့တန်ဖိုးတွေမှာသူ name ကိုလှမ်းယူခြင်းလည်းဆိုလဲလှမ်းယူလို့ရပြီအခုကျွန်တော်လှမ်းယူပြမယ်သူ့ရဲ့တန်ဖိုးတွေကမှလှမ်းယူရင်ကျွန်တော်တို့ arrow insertion operator တုံးတယ်ပြီးရင်ကျွန်တော် name ကိုလှမ်းခေါ်လိုက်တယ် name ကဒီ name ကိုခေါ်တာနော်ဒါပေမဲ့ variable dollar sign မပါတော့ဘူးဘာကြောင့်လဲ class ကနေပြီးတော့သူ့ရဲ့ object ကနေ၎င်းရဲ့ property ကိုလှမ်းပြီးလှမ်းယူတာဖြစ်တဲ့အတွက်ကြောင့် dollar sign မပါတော့ဘူးပေါ့နော်ပြီးရင်ကျွန်တော်အဲ့ဒါကိုတန်ဖိုးအဖြေထုတ်မယ်ဆိုရင်ရှေ့ကနေ echo ထည့်ပြီးအဖြေထုတ်လိုက်မယ်ဟုတ်ပြီနော်လက်တွေ့စမ်းကြည့်မယ်ဆိုကျွန်တော် index.php ကနေပြီးတော့ php underscore 3 underscore ဆိုပြီးတော့အဲ့ဒီတန်ဖိုးကိုအဲ့ကျွန်တော်တို့အခုရေးလိုက်တဲ့ဒီ class file ကိုပေါ့နော်ဒီ class file ကိုဒီမှာလာပြီး copy ကူးထည့်ထားလိုက်မယ်ပြီးရင်ကျွန်တော်တစ်ချက် run ပြလိုက်မယ်ဒါဆိုရင်မောင်မောင်လို့အဖြေထုတ်ပေးတယ်ဘာကြောင့်လဲကျွန်တော်တို့ကအဲ့ဒီမှာလာပြီးတော့ echo ဆိုပြီးတော့ object instant object ကနေသူ့ရဲ့ property ကိုလမ်းခေါ်ထားတဲ့အတွက်ကြောင့်ဟုတ်ပြီနော်အဲဒါလို့ဖြည့်ထုတ်လို့ရတယ်ဆိုကျွန်တော်နောက်ထပ်ထပ်ပြီးတော့လဲအောက်မှာဖြည့်ထပ်ထုတ်လို့ရတယ်ဘယ်လိုလဲဆိုတော့ echo dollar sign object ရဲ့ကျွန်တော်တို့ဒီခေါက် age ကိုလမ်းပြီး access in လုပ်မယ် object ကနေ၎င်းရဲ့ property ကိုလမ်းပြီး access လုပ်ခြင်းကျွန်တော်က arrow insertion operator ကိုအသုံးပြုတယ်ပြီးရင်ကျွန်တော် age လို့လမ်းခေါ်လိုက်ဒီ age မှာ dollar sign မပါတော့ဘူးနော်ဘာကြောင့်လဲ၎င်း object မှာကျွန်တော်က dollar sign နဲ့လမ်းခေါ်ထားပြီးွားပြီလေနော်အခုဒီချိန်ကျွန်တော် run ခြင်းရတော့တာ25ရလိမ့်မယ်မောင်မောင်25ဆိုပြီးတော့နော်မောင်မောင်ကကြတော့ကျွန်တော်တို့ object ကနေ hey name ကိုလမ်းခေါ်ပြီးအဖြေထုတ်ထားတာ25ကကြတော့ object ကနေ hey age ကိုလမ်းခေါ်ပြီးအဖြေထုတ်ထားတာခေါ်တဲ့အခါကျတော့ကျွန်တော်တို့ dollar sign နေမပါတော့ဘူး dollar sign မပါပဲခေါ်ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပြောချင်တဲ့ဒီတင်ကမ်းစာမှာအဓိကအချက်က class ရဲ့ property တည်ဆောက်တယ်တည်ဆောက်တဲ့အခါကျရင်ကျွန်တော်တို့အရင်ကလိုတော့လက်လွတ်ဆိုပဲတည်ဆောက်လို့မရတော့ဘူး accept modifier တွေထည့်ပေးရတယ်လောဆယ်တော့ကျွန်တော်တို့ var ထည့်ထားတာပေါ့ php full style နဲ့เนาะနောက်တင်ကမ်းစာမှာကျွန်တော်တို့က accept modifier တွေတင်ပြင် php 5 5.2 7.1 style တွေသုံးတော့မယ်เนาะဟုတ်ပြီကျွန်တော်ပြောချင်တာဒါအများနဲ့ရှုပ်သွားမယ်အဲ့တော့ number 1ကျွန်တော်တို့က class property တခုတည်ဆောက်တယ်ပြီး၎င်း property ကိုကျွန်တော် class ပြင်ပအနေလမ်းခေါ်ခြင်းနဲ့လမ်းခေါ်ခြင်းနဲ့ဆိုကျွန်တော် number 1က၎င်း class object ကိုတည်ဆောက်ပေးရတယ်ပြီးမှ၎င်း object ကိုသုံးပြီးတော့ကျွန်တော်တို့ခေါ်ခြင်းနဲ့ property ကိုလမ်းပြီးလမ်းခေါ်လို့ရပါပြီဟုတ်ပြီနော်ဒါပဲဒီတင်ကန်းသားကျေးဇူးပြုမိတ်ဆွေတို့တေချာလေးတဖို့ပေါအောင်လုပ်ပါပြီးမှနောက်တစ်ဆင့်ကိုတက်ဒီအဆင့်တက်တာတိတ်မခတ်ဘူးမိတ်ဆွေတို့တကယ်ဒီပါလေးကျွန်တော်တို့လေ့လာတဲ့အခါကျရင်ပြဿနာတချို့ရရပြီဆိုကြော်ကြော်ွားတယ်ပြီးရင်နောက်မှအရေးကြီးမှပြန်ပြီးပြန်ကြည့်ရဲပြီးတော့အဲ့ဒါကိုရပြီဆိုပြီးထားခဲ့ရနောက်တစ်ခေါက်ပြန်ပြီးအဲ့တင်ကန်းသာလေးတစ်ခုကိုပဲအချိန်ချင်းပြန်ကြည့်လိုက်ဘဝမှာမပြီးဘူးအတက်တာကြီးလာတယ်မပြီးဘူးရတယ်ဆိုပြီးကြော်ွားလိုက်ရတယ်ဆိုပြီးမကြည့်ဘဲနေလိုက်နဲ့တစ်ခေါက်အုံနောက်ထဲကိုရောက်ပြီးရင်အပြီးရအောင်တရားလုံးလိုက်အဲ့ဒါဆိုရင်တစ်ခေါက်နဲ့တစ်ခေါက်မှနည်းနည်းအချိန်ကြာရင်ကြာသွားမယ်ဟိုသူများတွေလိုအချိန်ချင်းလုံးရတာမျိုးမရှိတော့ဘူးလीနော်အခုကျေးဇူးများတင်ပါတယ်1 for color ပါ sorry color